တွေ့ရောရှင်အေကမဟာပဏိတမဂုဆရာတော်ဘုရားကြီးအမရဗုဒ္ဓမြို့ငငါရိတဓမ္မယုံကြီးဘော်တွင်ရှိရ12လ60ဦးနေ၌ဟောကြားဆုံးမတော်မူအပ်သောကာလိကနှင့်အကာလိကတရားတော်အတမျိုးအကာလိကတမျိုးလို့မှတ်ရမယ်ကာလကာလိကတမျိုးအကာလိကတမျိုးလို့မှတ်ရမယ်ကာလဘယ်မျိုးရှိပါလဲကာလိကကအကာလိကကအဲကာလဆိုတာဒီနှမျိုးရှိတယ်လို့မှတ်ထားကြပါအဲ့ဒါကာလိကနဲ့အကာလိကကိုဖွဲ့ခြားပြီးကလာသိဖို့တရားကျွဲတို့ရေးရှိနော်မှန်ပါပါဗျာကာလိကဆိုတာဘာပါလိမ့်မလို့လို့မဲတဲ့ခါကြလို့ရှင်းဖြင့်လူတို့ဤကာကိစ္စသမိကိစ္စဆွေကိစ္စမျိုးကိစ္စရောင်းကိစ္စဝဲကိစ္စတာမှုကိစ္စနာမှုကိစ္စဒီကိစ္စတွေဟာတဲ့ကာလိကလုံးမှတ်လိုက်စမ်းပါမှန်ပါဗျာဒီကိစ္စတွေပါခေါ်ကြမယ်ကာလိကလို့မှတ်ထားကြစမ်းပါဒကာဓမ္မတို့ဟောငါဒီအလူလေးကောင်းမှကျန်တန်းလေးကောင်းမှကျန်ဝိပဿနာလဲလို့ပြီးသွားလို့ရှိရင်ဖြင့်ကာလိကပဲလို့မှတ်လိုက်နော်ဒါဖြင့်ဒကာဓမ္မတွေမိုးလင်းလာလို့ရှိရင်ကာလိကဆိုတဲ့သဘောတွေဟာအများကြီးပဲလှုပ်လှုပ်ကြရတယ်အကာလိကလို့ဖြစ်တဲ့ဝိပဿနာရှုလို့ကလေးသားရင်းရောက်ကသေးတော့အကာလိကဆိုတဲ့အခါမင်းအကျိုးပေးတာရရှိတယ်နော်မှန်ပါဗျာကိလေသာသေးလို့သေးတဲ့လောက်ကတော့အကာလိကလုံးမှန်ပါဗျာကိလေသာသေးတဲ့လောက်ကအကာလိကပါဗျာတိုင်းသမီးရှိပါရဲ့မကင်းတရားရှိလို့လုံးနေရတာတွေကမှန်ပါဗျာဩဒါဖြင့်ကာလိကနဲ့အကာလိကယနေ့စောကြီးကပဲချောချောမောမောကွဲပြားသွားပါပြီငါကတော့ငါတော့ပြန်ကိစ္စမပြီးသေးလို့ရှင်ဘုရားတောင်ရှင်မကိုသေးဘူးတရားတောင်အမထုတ်နိုင်သေးဘူးကာလိကရှိတာပြီးအကာလိကတွေနောက်ထားနေတော့ဒကာဓမ္မတွေလွဲတယ်ချော်တယ်လို့ဆိုရင်မလွယ်ဘူးပေါ့ဗျာမှန်ပါဗျာအဲဒီမှာနောက်တော့ဝတ္ထုထုတ်ပါမယ်အခုအိဗယ်ရှင်းလုံးမဲ့ရှိသေးတယ်ကာလိကလိုက်စားလို့ရှင်ဘ ഹു ဒုက္ခဘ ഹു ဥပါယတာဖြစ်ပါလိမ့်မယ်တဲ့ကာလိကလိုက်စားတဲ့ပုဂ္ဂိုလ်များကြီးစွာသောဒုက္ခရောက်ပြီးကြီးစွာသောပူပန်ခြင်းနဲ့ကျုံရဆုံးရလိမ့်မယ်။မှန်ပါဗျာ။ကာလိကလိုက်စားတဲ့ပုဂ္ဂိုလ်မှာကြီးစွာသောဒုက္ခကြီးစွာသောပူပန်ခြင်းနဲ့ကျုံရဆုံးရလိမ့်မယ်။မှန်ပါဗျာ။အကာလိကလိုက်တဲ့ပုဂ္ဂိုလ်အတိကားလို့ဆိုလို့ရှိရင်ဒုက္ခရောနာသောဒုက္ခပရိဒိဝါဥပါယသတိချုပ်ပါလိမ့်မယ်။မှန်ပါဗျာ။ကြဲကာလိကနဲ့အကာလိကတရားသစ်တို့တရားအောင်လို့အတော်ကွာရှားပါလားမှန်ပါဗျာကာလိကကလိုက်စားနေကြမယ်ရှင်များစွာသောဒုက္ခနဲ့များစွာသောပြမဏီရမယ်မှန်ပါဗျာအကာလိကကိုလိုက်စားလို့ရှင်များစွာသောဒုက္ခတွေများစွာသောပူပန်ခြင်းတွေချုပ်ငြိမ်းတွေရုပ်သိမ်းပါလိမ့်မယ်ဆိုတာမှတ်လိုက်ကြပါမှန်ပါဗျာတရားဓမ္မတွေကိုတရားဟောပြီးဆရာဘုန်းကြီးကနေတဲ့အခါကျတော့တရားမနာဖြစ်တရားအမထုတ်ဖြစ်တာကာလိကနှိမ့်ဆက်နေလို့မှန်ပါဗျာ။ဉာဏ်ဝိရနှိမ့်ဆက်လို့ပါ။မှန်ပါဗျာ။ကာလိကနှိမ့်ဆက်နေလို့ဆိုတော့ကာလိကဆိုတာဘ ഹു ဒုက္ခဘ ഹു အပါယတာဘ ഹു ပါယတာဆိုတဲ့တိုင်းညာစွာသောဒုက္ခညာစွာသောပူပန်ခြင်းတို့ဟာကာလိကဒုက္ခလိုက်စားတဲ့ပုဂ္ဂိုလ်ကာလိကလိုက်စားတဲ့ပုဂ္ဂိုလ်များကြီးတွေ့ရကြုံရတာစက်ပါပဲ။မှန်ပါဗျာ။တော့ပါကြ။ဒါကြောင့်ဘုန်းကြီးတရားဓမ္မတွေကာလိကနာကာလိကဖြင့်ယနေ့ကိုယ်ကြီးကိုယ်မဖွတ်တန်တော့မယ်ဆိုတာဥလာဘုမှတ်ချက်ပါမှန်ပါဗျာကာလိကနဲ့အကာလိကယနေ့ကိုယ်ကြီးကိုယ်ရလိမ့်မယ်မှန်ပါဗျာကာလိကလိုက်စားနေကြတဲ့သာလင်ကမွန်ကိစ္စအယောင်ဝကိစ္စတွေလိုက်စားလို့ရှိရင်များစွာသောဒုက္ခနဲ့များစွာသောပူပန်ခြင်းရမယ်မှန်ပါဗျာဘာလိုက်စားလို့ဘာလိုက်မှန်ပါဗျာကာလိကလိုက်စားလို့ဆိုတာသိကြကြသိကြပါဗျာအကာလိကလိုက်စားနေကြမယ်ဆိုလို့ရှိရင်ဖြင့်တရားဓမ္မတို့များစွာသောဒုက္ခချုပ်၍များစွာသောပူပန်ခြင်းတို့ရုပ်သိမ်းပါလေပေါ်ကြပေါ်ကြပါဗျာဒါဖြင့်ကာလိကနဲ့အကာလိကအိမ်မှာစဉ်းစားရမယ်ဩငါဒီအခုမိုးလင်းလာလာပြီဘာလို့ရမလို့လို့စဉ်းစားလို့ရှိရင်ကာလိကလောက်ရမလားအကာလိကလောက်ရမလားလို့မကြရင်ငါစဉ်းစားဖို့အရေးကိုဟောတဲ့တရားလို့မှတ်လိုက်စမ်းပါ
အဲ့ရကမထကမ္မကာလိကလည်းအရင်လောကမနာကာလိကအရင်လောကလို့ရှင်းမြင်များစွာသောဒုက္ခနဲ့များစွာဘူပန်းခြင်းကိုပြစ်ရှိဖြစ်ရည်ရဲ့အောက်ကာလိကအလုပ်ကိုလုပ်တော့မယ်ဥပဒနာလုပ်လုပ်တော့မယ်ဆိုလို့ရှင်းရှင်းများစွာသောဒုက္ခများစွာသောဘူပန်းခြင်းတို့ချုပ်ငြိမ်းရုပ်သိမ်းရင်ကလေးကာလိကနဲ့အကာလိကငိုနေမြေကြီးဒီဘက်ဆက်ကြော်လာနဲ့ဥဘက်ဆက်ကြော်လာတော့กว่าจำเนี่ยได้สระอุบาลรู้ติยบ่เนี่ยครับไกลตะตันเตียลงเนี่ยเวบันจักบาสุตะตันเตียลงเนี่ยเวบันจักบาสุเนี่ยธรรมะรู้ตะตันเตียลงเนี่ยเวบันได้ขาจักธรรมะมาอะรู้เตียไม่ทุบอ่ะตายะตะมีกิจสารีชุบล้นรู้สุรกองลงมาลงอ่ะสุรกองน่ะไม่กัดไหนดาเอ้อล่ะเนี่ยแหละกาลิกะนี่ตึกเสร็จต่อภูทุกข์များစွာသောဒုက္ခများစွာသောဘူဝဉ္ဇဉ်ညို့တော့အဘယ်လေးပါးသံဃာကြီးတွေရှင်းရတာကာလိကလိုက်စားနေလို့ရှင်းညာရှင်းပါဘယ်လိုက်စားနေလို့ပါကာလိကလိုက်စားနေလို့အဖြစ်ဆုံးနဲ့ကျုံရတယ်ဆိုတာပေါ်ကြဒါတရားဓမ္မတွေရှင်းရှင်းများလဲလဲသိတယ်ခွန်ကြီးများပြောတဲ့ခါကျတော့အရှင်ဘုရားတွေလူတစ်ပိတ်သုံးသင်္ကန်းသုံးနေတယ်ကျောင်းကဘုန်းကဆင်းမကမ်းမလူများရင်လည်းတပည့်ရတို့ဘယ်သွားကြရှင်းမလဲတပည့်ရတို့ကလည်းဒီလိုလွယ်ကူတဲ့သွားတဲ့မရှိရင်မကြုံမဲ့ဖြစ်ပြီးဒီကရနေသောကြောင့်တပည့်ရတို့တော့သွားရလို့မပြေးရနေသွားရလို့လည်းဆိုတော့စင်ကြယ်ရင်းနဲ့လဲရတယ်နော်ငကိုကရာအကလိကလိုက်လာမယ်ဆိုလို့ရှိရင်လည်းဒီစင်ကြယ်လဲပြလို့ရသေးလားမလို့ပါဘူးသူကတော့မားတော့ဘုံကြုံတဲ့ဥစ္စာကိုမားကြတယ်မားအောင်စင်ကြယ်လဲနေသေးတယ်ဆိုလို့ရှိရင်ဖြင့်တကယ်သိရအတော်ဆိုးရနေပေါ့လို့ဆိုရင်ပြမလွယ်ဘူးပေါ့ဗျာအဲဒါကြောင့်စင်ကြယ်လည်းမလဲပါနဲ့လဲတဲ့စင်ကြယ်လည်းကိုယ်ဒုက္ခဖြစ်ဖို့ပါပဲရောဂါရှိရင်လည်းရောဂါပြောက်ပြီလို့ဆရာလိမ့်လို့ရှိရင်ကိုယ်သေးဘွယ်ကိုယ်နွယ်ကျင်လို့ဆိုတဲ့အတိတ်ပဲပါတော့မပါဘူးလားရောဂါရှိရင်လည်းရောဂါမရှိပါဘူးဆိုတော့ကိုယ်သေးဘွယ်ကိုယ်နွယ်ကျင်လို့ဆရာလိမ့်တာပဲဆိုလိုက်ကြတယ်ဒီမှာလည်းစင်ပြားများလို့မလွယ်မလွယ်မကူဖြစ်ပြီးဒီကလာနေတော့ဒီကလေးကလည်းမကင်းနိုင်သေးတော့လုံးနေရသေးတာပဲဆိုတော့ဒကာဓမ္မတို့ဘုဒ္ဓကဘုအပါယတို့ဆိုမကင်းနိုင်တဲ့တရားလားကင်းနိုင်ရင်ကျေစည်းများတဲ့တရားလားစဉ်းစားပါဦးကင်းနိုင်ရင်ကျေစည်းများတဲ့တရားပါပဲခင်ဗျားတို့လည်းတဲ့စင်ကြီးကခွန်းကလူမအနာရှိရတဲ့သေဘောဝိညာဉ်တို့လည်းတဲ့စင်ကြီးတဲ့ပါတော့ပါလေမပါဘူးလားမကြောက်ကြရေးပါလားခင်ဗျားတို့စင်ကြယ်တိုင်းကဘုန်းကြီးများကအင်းအင်းဟုတ်တာပဲဒီလိုလောက်ရလိမ့်မယ်လို့ညတွန်းချလိုက်မယ်ဆိုရင်တော့ရောက်သေးတယ်မှာကျွန်တော်မကုန်ဖြစ်ရှင်သေးလို့ပေါ့လေမှန်ပါပါတကယ်ကျောစင်ကြယ်များလဲရင်သေးလားမလဲနဲ့တော့လဲရင်လည်းငါကစောက်ကျွန်တော်မကုန်သွားတဲ့အဲမှာအသွားဆိုကြီးကပို့သွားမယ်ဆိုလို့ချင်းတကယ်သိကောင်းနိုင်ကြရှိသေးရလားမှန်ပါပါအဲ့တော့ဟုတ်တယ်ကာလိကလည်းရင်များသောဒုက္ခများသောဘူပန်းခြင်းရမယ်အကာရိကလည်းများသောဒုက္ခများသောဘူပန်းခြင်းတို့ချုပ်ငြိမ်းရုပ်သိမ်းမယ်ဆိုတာသေချာမှတ်ပါဘုရားတကားကာရိကလည်းဘယ်အချိန်လဲရမလဲလို့မေးတဲ့အခါကံကောင်းညာကောင်းလို့လဲရမယ်ဘုရားတရားဓမ္မကအကာရိကကလေလိုက်တဲ့အခါကျလို့ရှင်ကံကောင်းညာကောင်းလို့လဲမရကံကောင်းညာမကောင်းမှလဲမယ်ဆိုကာရိအကာရိကအလုကညာတည်းမှကိလေသာသေးမှာကိုဗျာညာမလဲရင်ကိလေသာသေးပြန်မြင်ကြ။အေးအဲ့ရဲ့တော့မမြင်တော့။ဩသူကလည်းသူ့ချိန်နဲ့သူလုပ်ရတာပါလား။အကာလိကလုပ်ပါ။အခုတော့ဓရမတွေကပြောင်းပြန်နေဖြစ်ပြီးကာလိကရှေ့ထားပြီးအကာလိကနောက်တော့ဒီကရနေကြတဲ့ခါကျတော့တပည့်တို့ဘယ်နဲ့ကြောင့်မညာဖုန်ညာမျက်မှောက်မပြုနိုင်ပါလိမ့်မလဲ။မနိဗ္ဗာန်မျက်မှောက်မပြုနိုင်ပါလိမ့်မလဲဆိုတော့ဓရမတို့ရှင်းတော့ရဲနေပေါ့။ပဲလေဆုံးပြည့်စေချာပြည့်တော့ရဲနေတယ်ကံကောင်းညာကောင်းတွေကိုကာလိကပဲသုံးပြည့်တယ်ဓမ္မဝိညာမဲ့တဲ့နဲ့အကာလိကပဲလာတဲ့ခါကျတော့ရှင်းတော့ရဲလို့တရားနှေးပြီးဒီကရနေတယ်လို့ဘုရားဘုရားတရားကြွယ်လို့မှတ်ရပါဗျာသဘောပါကြဒါဖြင့်အကာလိကကိုလည်းကံကောင်းညာကောင်းတဲ့သုံးချမှာကျိုးပြမှာဘူးဟဲ့ကာလိအကာလိကလို့ကိုရှင်းထားတဲ့နဲ့ကာလိကအလုပ်ဆိုတဲ့ဗာယသမီးစီပေါ်ရေးအိမ်ကြောင်ရေးဓာရီရှိသားပြည်ကကနေကြတယ်သူကအကာလိကအလုပ်သရိယာမှာပြန်လို့တော့ဥပအောင်ကြီးအတော်ခက်နေတယ်ဟုတ်ပါဘူးဗျာ
။ဘာဖြစ်လို့ကက်ပါလိမ့်မလဲလို့မေးတော့ရှင်းတော့ထားလို့နေလို့ဘယ်လိုမှတ်ကြမလဲ။ရှင်းတော့ထားလို့နေလို့တခါကျဘာဖြစ်လို့လဲ။ဘုရားကျိုးကြီးတော့ကြည့်ပါလားအသက်60ကျော်မှအက္ခရိကအလုံးလုံးတော့မနေ့ကဒီချိန်လေးလူရတယ်ဗျာငါပြောပေါ်ရသေးတယ်ဒီချိန်မနေ့လူရတယ်ဗျာဧည့်သည်သုံးပေးနဲ့ဆုလိုက်တဲ့ဖြစ်ချင်းအမမနေ့လူရတယ်ငါပြောနေသေးတယ်မနေ့လူရတယ်ဆိုတော့ဇာတိကလည်းဘယ်တဲ့ကမနေ့လူရတယ်လဲမဲ့ကာလိကတွေကအက္ခရိကပြောမနေ့လူရတယ်ဗျာမင်းတို့ကာလိကဆိုတော့ညာသောဒုက္ခညာသောပူပန်ခြင်းနဲ့မှာအချိန်ကုန်တော့မယ်ဆိုတော့သိကြတယ်ရှင်းရရှင်းပါအဲ့ဒါကြောင့်နဲ့ဒကာဓမ္မတို့ဒီကာလိကဟာလေခင်ဗျားတို့ရှင်းထားပြတာလေဘုရားသခင်ကိုရမေကြီးကဟောပါတယ်နော်အာကာလိကနောက်ထပ်ဒါလေဘုရားသခင်ကိုရမေကြီးကဟောပါတယ်ရှင်းတော့ပြန်လွဲတာတော့ပြန်အားလုံးတော့သိကြပါဗျာသိပါပါမသိသေးဘူးလားသိပါပါရှင်းတာမှာဘာရှင်းတာအက္ခရိကရှိတာဒီပရိဝါဒကပိတ်တယ်လို့လုပ်ပြီးတော့မှသာယသမီးစီပွားရေးဝိသခါရလို့လုပ်ရင်လည်းခိစ္စမရှိဘူးပေါ့ဗျာအခုတော့ဒီလိုမဟုတ်ပြန်ဘူးအပရိဝါဒကပိတ်တယ်နောက်မှလုံးမယ်ဟုတ်လားအပရိဝါဒကပွင့်တယ်ရှိထားလိုက်ဦးမယ်ဆိုတော့အတော်ပိတ်ခဲ့နေတယ်ကျက်ဘူးလားအဲ့ဒီကြောင့်မယုဆိုကြည့်တံပိသကာလနေတော့တယ်ဆိုတော့ဒကာတော်ကလေခင်ဗျားတို့လဲပြီးသင်ကြားအပြင်ဩဘာနဲ့လဲပါလိမ့်မလဲလို့မေးတော့မှကာလိကနဲ့လဲနေတာဘယ်တော့ဒီနေ့တရားနာဘာဖြစ်လို့မလာကြကြတော့ဟာကာလိကိစ္စကြောင့်သမီးလေးကိစ္စကြောင့်အစရှိနေတယ်မလာကြဘူးဘာနဲ့သူသင်ကြလဲပါလဲအင်းကာလိကဆိုတာဘုရားကာလိကလိုက်တယ်များကြတော့ဒုက္ခနဲ့များကြတော့ဘူပန်ရင်ရရမယ်ဆိုပါလားအကာလိကလိုက်သမ်းမှကလည်းများကြတော့ဘူပန်ရင်များစွာသောဒုက္ခတွေချုပ်ငြိမ်ယူသိမ့်မယ်လို့တရားဆရာပဲဘုရားကဟောလို့ပြောခဲ့ပြီးသားဖြစ်ပါတယ်ဒီတဲကနေဒီကရကဘယ်နှယောင်ဘုရားနာမလာနိုင်တော့ဘယ်အတွက်ကြောင့်တရားအမထုတ်ဖြစ်သရုံမပြောပါနဲ့တော့ဗျာလူပြေဆိုတာကရဝါသောဘုကိစ္စောရဲ့လို့ရှင်မင်းနဲ့ကြားဘူးသားပဲကြားလိုက်ကြားလို့တဲ့မှတ်ဖို့တော့မလိုပါဘူးဒီဥစ္စာတွေသိနေလားမှတ်သားတာဆိုတော့လူတရားတဲ့ကိစ္စများပါလားလဲမှတ်သားတာဆိုတော့မလုပ်ပါဘူးကြားတော့ကြားဘူးတာပဲဆိုတော့ဥစ္စာတော့ကြားဘူးပါလေကြားလို့မှကြားဆောင်းထားပြပြည့်စုံဟုတ်ကဲ့လားဒီဘုကိစ္စတွေကဖွဲရမှာမဟုတ်လားဗျအဲ့ဒါဘုကိစ္စတွေကဖွဲရမှာဟိုတရားဓမ္မတွေကရှင်ပြန်နာသိတာပဲဆိုပြီးကိုဆောင်လုံးလေးကိုသုံးလိုက်ကြတခါကျော်တော့ဆိုးပါလားမဆိုးဘူးလားအေးဒါကြောင့်ခင်ဗျားတို့ကရဝါသောဘုကိစ္စဆိုတဲ့အတိုင်းဒါပဲပြောလို့ရောဒီကိစ္စတွေဘယ်နဲ့ကြောင့်ဖလာကြီးတွေ့နေရပါလိမ့်မတော်လို့အမေတုတ်တဲ့ခါကျတော့မှဩရှင်းတော့လဲသွားလို့ဤကဲ့သို့ဖြစ်ရခြင်းဖြစ်ပါတယ်ဘယ်လိုကြောင့်ပါလဲရှင်းတော့လဲသွားလို့ဒကာဓမ္မတွေရိပ်ပြီးသွားလဲသွားတာပါရှင်းသားပြီပါလိမ့်မယ်ကာလိကရှင်းသားမိပြီအကာလိကနောက်သွားမိတဲ့အတွက်ကိုယ်ဖြင့်ကရဝါသောဘုကိစ္စောအိတ်ဆောင်ဖြစ်ရတော့ဒကာကျွယ်နိုင်တာရှင်းတော့ပြောလိုက်တာကရဝါသောဘုကိစ္စောအိတ်ဆောင်ကြင်ဟာကြီးဖြစ်သွားတယ်ဘွားရပါတော့ဒါပဲဆိုတဲ့အိပဲမရဘူးလားအဲ့ဒါကြောင့်ဓမ္မရေခင်ဗျားတို့တစ်ချက်လွဲလို့ရှိရင်ပြင်းမရဘူးဆိုတဲ့ဥစ္စာလည်းမမှန်ပါဗျာဒါနဲ့ဓမ္မတို့ကာလိကကိုနောက်သာပြိကာလအကာလိကရှင်းသားလို့ရှင်းတယ်ဒုက္ခတွေအပူတွေသိမ့်ဒုက္ခတွေငြိမ့်သွားနိုင်တယ်လို့ဘုရားဟောတယ်နော်။ဒါရင်ယနေ့တရားအစမှာကာလိကနဲ့အကာလိကကွဲကြ။ကာလိကလိုက်ဆိုင်များစွာသောဒုက္ခများစွာသောပူပန်ခြင်းရမယ်။အကာလိကလိုက်စားကြလို့ရှင်များစွာသောဒုက္ခများစွာသောပူပန်ခြင်းတို့ဒီချုပ်ငြင်းခြင်းတို့ရကြမယ်။ဒါလေးသေးသေးချာချာမှတ်ထားရမှာ။ဩငါတို့ကရှင်ရလိုက်တာချော်လို့ပါလားဒီစီတော်တော်လေးပြည့်စုံမှာပညာစွန်လုံးမဲ့ဒီနည်းနဲ့ဖြစ်မှာတော့သားတဲ့သမီးတွေတို့တို့တန်းလာနဲ့ဖြစ်နိုင်ရဲ့ရှိသေးရဲ့ဒီသားတဲ့သမီးတွေအဆက်ကလည်းတော်ကြကြလို့ချင်းကြောင်းထားရင်းနဲ့ပညာသင်ရင်းနဲ့ဟင်အိမ်အောင်ချထားရင်းနဲ့လူပေါင်းမများအောင်စောင့်ရှောက်ရင်းနဲ့ဟာဘယ်တော့ဆုံးမှာတော့ဘယ်တော့မှမဆုံးနိုင်ဘူးကောအင်းပညာသင်ရေးရှိတာရာဇမီရှိတာပြီးကလာအပေတကားပြေးရင်နောက်သားမယ်ဆိုရင်ဖြင့်ကိုကျိုးကြီးနဲ့အောင်လွဲတော့တာပဲ
မဆုံးနိုင်ကြဘူးလားအဲ့ဒါယခုဒကာဓမ္မတို့ကိုယ့်ဖြစ်ဆိုကြီးကိုသိပြီးဒကာကနေဆရာဘုန်းကြီးကရှင်းတော့ကလေးခွဲကြရင်တော့ဘယ်လိုသတိပေးပါလဲရှင်းတော့ရှင်းတော့ကလေးခွဲကြရဲ့လို့သတိပေးလိုက်ပါနဲ့ရှင်းတော့ဆိုတာကလေးအကာလိကရှင်းထားလိုက်ကာလိကရောအဲ့ဒါကြောင့်ဘယ်ချိန်ကားမှာလဲဆိုတော့လွယ်ပါဒကာဓမ္မကြီးလွယ်ပါတယ်ကိစ္စဘုန်းကြီးပြောတယ်သတိပ္ပံလုံးနဲ့ဒါရှင်းတော့ကလေးခွဲလိုက်ရင်ကိစ္စပြီးပါတယ်လို့အားလုံးဒကာဓမ္မတွေကပြောပါတယ်ကဲအဲ့ရကနေတော့ဒကာဓမ္မတွေအက္ခရိကရှင်းထားတော့မယ်လို့ဆိုတော့သာရဏအဲ့ရနဲ့ဘာလို့မပါကိုင်းမဲ့ဘယ်ဘယ်သွားမလဲဒါကရလားကာလိကကအရင်မလားဘူးလားအဲ့ကာလိကကအရင်လားအဲ့ဒါယခုတော့ဒီလိုမလားခြင်းနဲ့ဘယ်သွားမလဲခြင်းဆိုတဲ့စိတ်ကလေးပေါ်လာရင်ပေါ်တဲ့စိတ်ကိုနှိစ္စရှိပေးသဘောကျအဲဘယ်တော့မယ်ဘယ်လိုနဲ့ပါပြောမယ်ဆိုလို့ပြောချင်တဲ့စိတ်ကလေးကောအဲပြောချင်တဲ့စိတ်ကလေးဖြစ်ဖြစ်ရှုပ်ပြီးတော့မှနောက်မှအဲ့ရကနိုးပြီးဒီကလာဒကာဓမ္မတွေကသွားရရှိတာသွားလို့လာရရှိတာလာခဲ့ပြီးရှိတော့အကာလိကရှေ့ထားတဲ့ဇွဲကာလိကနောက်ကျသွားရှေ့ကကိလေသာတွေကတတ်ပြီးဒီကလာထားတဲ့ဇွဲတဲ့နောက်သွားလိုက်ခါကျလို့ရှိရင်လေဘူပါဟုသောကပြရပါလေကကိလေသာပါပြီးမှသွားရတာဖြစ်လေသောကြောင့်ပူဇော်ရရှိတဲ့ကံမြတ်မှန်ပါဗျာဆွေးရရှိတဲ့မှန်ပါဗျာဒါဘာဖြစ်လို့လဲဆိုတော့ချင်းအကလိကရှေ့ထားလိုက်တဲ့တွေ့မှန်ပါဗျာတပည့်ကြဘာရှေ့ထားရမလဲမှန်ပါဗျာအဲ့ဒီအကလိကကိုစောင်းဆိုင်တဲ့အကလိကရှေ့ထားဘာစောင်းနေစကလေးဖြစ်ဖြစ်ရှိပြီးမှသမင်းစားကြတာပေါ့မှန်ပါအိတ်တဲ့ခါကြလို့ချင်းအကလိကရှေ့ထားပြီးအိတ်ချင်းတဲ့စကလေးဖြစ်ဖြစ်ရှိပြီးတော့မှအိတ်တာပေါ့ဗျာရင်ကျင်ရသွားကျင်လဲဆိုသွားကျင်တဲ့စိတ်ကလေးဖြစ်ဖြစ်ရှိပြီးမှသွားလိုက်တာပေါ့။တပည့်ကျ။အဲဒီကတော့ဝတ်တယ်လဲမှဆိုလဲကျင်တဲ့စိတ်ကလေးဖြစ်ဖြစ်ရှိမှလဲလိုက်တာပေါ့ဗျာ။ဒီလိုဆိုတော့ဘယ်လိုရှိဘယ်လိုနောက်ဖြစ်သွားပါလဲ။အကာလိကကရှိ။ကာလိကကနောက်ပါ။ဒီကြမှာလမ်းစဉ်လေးမှန်သွားတယ်ကကြွေး။လမ်းစဉ်လေးမှန်သွားတယ်။ဒါကြောင့်တိရိစ္ဆာန်ပါဠိတော်ကလည်းအဲရာဂစိတ်လည်းရာဂစိတ်ဖြစ်ဖြစ်ရှိဒေါသစိတ်လည်းဖြစ်ဒေါသစိတ်ဖြစ်ဖြစ်ရှိပါမောဟစိတ်လည်းမောဟစိတ်ဖြစ်ဖြစ်ရှိပါသံဃိတစိတ်ဆိုတဲ့ဒိဏမိတ်တာလည်းဒိဏမိတ်တာရှိပါဝိကိတ္တဆိုတဲ့ဥဒိစ္စတုပ္ပိစ္စလာလို့ရှိရင်ဝိကိတ္တဆိုတဲ့စိတ်ကရှိပါလို့လာရင်ရှိပါလို့ဆိုတာသူ့ကိုယ်ကတန်တိတိကအခါလိကရှေ့ထားกว่าပါလေဦးလားပါရှေ့ထားအာသာရိကကြကာမနဲ့ကျိုးပဲရှုလိုက်တဲ့အခါကျဒီစိတ်ကလေးဖြစ်တဲ့ရှုတာကမဲ့ဆိုတော့နောက်ပရိစ္ဆာဓမ္မကကြီးကဆက်နိုင်နေရလားအဲ့ဒါဒီတခါသေးနေရကြတော့ပါဠိတော်နဲ့လည်းကြိုက်ပါဠိတော်ပေါ်ရရှုရမယ်လို့မဆိုဘူးလားဆိုတော့သူကအာသာရိကရှေ့ထားกว่าမလုံးနဲ့မကန်နဲ့မစားနဲ့လို့ဆိုရလားအဲလုံးတဲ့အခါလည်းလုံးကျင်တဲ့စိတ်ရှုกว่าကြားတဲ့အခါရောအဲမကွာတဲ့လူပဲဆိုရင်ဟောကိစ္စတော့ကိစ္စမင်းကြီးပဲဇာနဲ့ဒီတော့တဲ့စိတ်လေးရှုတော့ကွာအခါဒီကလေးရှိတာကာလိကနောက်ထားလိုက်ပြီးတာပေါ့ဆိုတော့တိပ္ပံဉာဏ်လုံးကလည်းဘာရီဟောနေပါလိမ့်မလဲလို့တရားဓမ္မတွေကမေးတော့မှအခါဒီကရှိတာဟေးကာလိကငါမလုပ်ရဘူးလို့ဘုရားမဟောဘူးသဘောပါလားဒါသရတ်တက်လို့တန်ဆာရှင်ကောင်းတို့ဒီအိဗယ်ကြီးပေါ်လာတယ်အောင်းနေနေတယ်ပါဠိတော်ကသူ့အရင်လို့ဆိုတာပါတယ်သူရံလို့လို့ဆိုရကကြွတိကြပါလားတိကြပါပါအင်းသာကျင်သာရကစိတ်တန်သာရကစိတ်တန်ဒီပဇာနာတိသာကျင်လည်းစိတ်ကလေးကຢາກစိတ်ကလေးပါပဲအဲ့ဒါလည်းသိအောင်လုပ်လိုက်ပါဆိုတော့မစားရဘူးပြောတာလားသာကျင်လည်းစိတ်ပေါ်လာအရင်ရှုပေးလို့ပြောတာလားဘယ်လိုအာဂါရိကရှေ့ထားပေးတပည့်ကြပြီးတော့ကသာကျင်တဲ့ကာလိကနောက်ထားလို့ရှင်လည်းရပါတယ်ဆိုတဲ့အိဗယ်ရှင်းတော့ရှင်းပါပါဒီပါအောင်လို့နေရကြနေရပါကောင်းပြီဒါဖြင့်အာရုံဓမ္မတို့ဘုရားကိုယ်ကစီစဉ်တာကိုခွင့်ကြီးကညာဆင်ပြီးကြလာပြောတယ်လို့ဒီယူမယူပဲနဲ့တို့တော့ဘုရားခေါ်လို့ကန်းလာလုံးနေလို့ကာလိကရှင်းသားပြီးအခါရိကနောက်သွားလို့တို့တော့သူမြဲရင်နဲ့မြဲကွယ်ယဉ်သူမြေလူကမာတော့ပါလားဆိုတာရှင်းသားနောက်ဆင်လွဲတယ်သဘောပါကြအင်းရှင်းသားနောက်ဆင်လွဲသွားတယ်ဆိုတဲ့အိဗေဒကကျေးရှင်းမလားရှင်းပါပါရှိတာတော့ကရှင်းတော့လဲလို့ဆိုမှချင်းသွားကျဆံပြူငယ်မှုပြောက်တဲ့ဥစ္စာဆိုကြီးပေါ်ပါ့။သွားကျဆံပြူငယ်မှုပေါက်တဲ့ဥစ္စာငယ်မှုပြောက်တဲ့ဥစ္စာရယ်ဆိုကြီးပေါ်တယ်။မဟုတ်တယ်မင်းနဲ့ဟိုဟုတ်ဗျာ
မနာပင်မနဲ့ဟောသာဝတ္ထုကချုပ်မျိုးတွေကရှုပ်လာတော့ဘယ်လိုလဲသေးရင်ပြင်သာဏေသာဒီတဲကလောင်းနေတဲ့မိကကြောင်းလောင်းနေတော့အပေါ်ရန်ကတခြားအပေါ်ရန်သေးရင်ကြတာအခြားအဲ့ဖြစ်ခြင်းကတပုံဖြစ်နေတယ်သဘောပါကြဒါဖြင့်ဘုန်းကြီးတရားဓမ္မတွေဘုရားကောကအက္ခရိကရှေ့ထားရမှာလားကာရိကရှေ့ထားရမှာလားဘုရားဓမ္မတွေဘယ်လိုများရှေ့ထားနေကြပါအော်ဘုရားတော်ကံလိုက်တာခင်ဗျားတို့မှဟုတ်ကြလားဆိုတော့မေးကြည့်ပါဦးဟုတ်ပါပါအဲ့ကျညကျတာတခါတောင်းပါညာလေးယူသေးပါကြီးဆရာရှိခိုးပါကြီးဆရာညကျတာဘာလို့ကြာလဲဘာဖြစ်လဲဆိုနေ့ရက်တော်ကံလောက်ထားတယ်ရင်းပြီဗလားနေ့ရက်ဘာလို့လောက်ထားလဲညကျတာတခါကျတော့မိလေးပန်းနေတယ်လက်ကြောင့်မနာထိုးတဲ့ဘောင်းတွေရောက်လုတ်ပြန်တယ်လုတ်ပါပါဘုရားနဲ့ဘုရားတော်ကလည်းနာနေလို့ကြင့်ကြံနေဓမ္မနဲ့ပူဇော်နေတဲ့အိဗယ်မရောက်ဘူးလားဟုတ်ပါဘူးအဲဒီကကြပြီတောင်းမှလည်းအလုတ်တင်တဲ့ဆိုချိန်မကုန်ရအောင်ဘာလို့ကြံနေဆိုတာဥပအောင်လို့စဉ်းစားကြအာဂါလိကရှေ့ကလည်းကာလိကနောက်ထားလို့သဘောပါကြအဲဒါလည်းအရှင်ကြီးရှင်းမလားလို့မေးရင်လည်းဖြေပါဘာဖြစ်လို့တော့လို့ဆိုလိုက်ချင်းဖြင့်နဲ့ဆရာဘုန်းကြီးဟောတာလည်းဟုတ်ပါတယ်ဘုရားဟောတာလည်းဟုတ်ပါတယ်ဒကာဓမ္မတွေအက္ခရိကရှိတာလို့ဆိုလို့ချင်းကာလဝနာဇာနာတိခန္ဓာကာလနာတိတည်းတဲ့သိရမယ်ကာလဘယ်သူမှမသိကြဘူးဘယ်ရွယ်သိရမယ်ဆိုတာဘယ်သူသိတာမသိပါဘူးဘယ်နာနဲ့သိရမယ်မသိပါဘူးဒီကံပြားဒီကာလောနာနကာလညကာလဘယ်ကာလသိရမယ်လို့ပေါ့အတိတ်ကာလဒီကာလအေရမသိနေတော့ဇေယသိက္ခေပနာနဲ့ဒီလောက်ကိုသိတော့ဘယ်နေရာချရမယ်ကိုခင်ဗျားတို့သိရမသိပါဘူးဟိုလေးမျိုးသိတော့လေးနေနဲ့ကွာရောပြီလောက်ဖြစ်သွားတာရှိသေးတယ်မသိပါဘူးလာရတဲ့ဂရီဘောကသူ့ဒီမနေပြေဆုံးပဲသွားမယ်ဆိုတာသိရတာမသိပါဘူးအဲကာလိကလိုက်နေဒီမသိငါးမျိုးနဲ့ချုပ်ပါလိမ့်မယ်မသိပါဘူးကာရိကလိုက်နေရင်ဩဒကာဓမ္မတို့ကာရိကလိုက်စားနေတဲ့ပုဂ္ဂိုလ်များမသိငန်းနဲ့ကျွမ်းရနေတယ်နော်မသိငန်းလို့ဆိုတာဒီဝိဒံကိုယ့်တဲ့ဘယ်ကလောရည်သေးမလားသင်္ကန်းနဲ့ဆက်ချောင်းနဲ့သေးမလားဆိုတာသိကြတယ်အဲကိုယ့်တဲ့သေးမှာဆိုတော့ကိုယ်မသိဘူးတဲ့နော်ဘယ်နာပေါက်သေးလိမ့်မယ်ဆိုတာဘယ်ကာရသေးလိမ့်မယ်ဆိုတာဘယ်နေရာလောင်းနေကြရမယ်ဆိုတာလားဒီလိုကြီးကြမ်းတယ်ဘယ်ဘဝပဲနေရမယ်ဆိုတာဟောဖြစ်မှဖြစ်ရတယ်ဒကာဓမ္မတို့ကာလိကရှေ့ထားနေတဲ့ကိုရိုးဖြင့်၅ပါးတော့မှောက်ပါဘောလားအခု၅ပါးမှောက်သွားပြီဒကာဓမ္မတို့တရားမှစိတ်နေမသိမသိတဲ့ကိုပါသွားပြီဓာရီဘယ်ကနေဆက်ရသေးရမယ်ဆိုတော့မသိတဲ့ကိုပါသွားပြီနာနကလည်းကာလသေးရမယ်ဆိုတော့မသိတဲ့ဘာသွားပြီဘယ်နေရာလောင်းမြောက်ရမယ်ဆိုတော့လည်းမသိတဲ့ဆဲဒီဝသုတေမေသေးတော့လို့ရှင်ပဲအဲဒီဘာရောက်မလားဘယ်ကတိလာရမလားဆိုတော့မသိတဲ့ဆဲကောအင်းဘုရုလိုက်စားနေလို့ပါလေရှင်းတော့စားတဲ့ဆိုဘုရုရှင်းစားနေလို့ပါလေကာလိကရှင်းစားနေလို့ကာလိကအဆက်ကဖြတ်မရဘူးဖြတ်မရတော့ဒီ၅ပါးဒီတော့တရားနဲ့၅ပါးမှောက်ပြီးသိကြတာကိုသဘောကျအဲ့တော့ဘယံမလာသေးဆိုတော့မသိနိုင်ဘူးလားအေးဒါကြောင့်ဒကာဓမ္မတို့ယနေ့ကစပြီးကာလဘယံမလာကအကာလိကရှင်းစားกว่าသတိဆံပါဠိတော်မှာကွာတာကွာမှန်းသိပေပြီအိတ်ဓာအိမ်မှန်းသိပေပြီမလာပါဘူးသူရှိကြပြီမလာဘူးလားအဲ့ဒီတော့သွားကျင်လာတယ်သွားကျင်တဲ့စိတ်ကလေးကိုဖြစ်ဖြစ်ရှုပြီးဒီကရာသိတဲ့စိတ်ကလေးနဲ့နေမယ်ဆိုတော့ရှင်လေဇနာဥပါဒံကံဒီသာတိကရမရဏတွေလာသေးရဲ့ဘယ်နဲ့ငါးပါးတွေအကုန်လုံးတော့ဘူးအေးဒါတွေပိုင်ပိုင်နေနေသိတော့မှာဩဘုရားကိုယ်ကသေသေးချာချာကာရိကရှိတာလို့မဟုတ်ဘဲနဲ့အကာရိကကရှိတာကာရိကနောက်ထားရမယ်ဆိုတော့သိရတဲ့အဲဒုက္ခကဟောလောကဏ္ဍလို့လို့နားပံ့မိတဲ့အတွက်ဒုက္ခကဘုဖြင့်နေလေရပူမေဘူးညရပူမေဘူးနေလေရရောင်းလို့ပဲလို့မှနေရကြပါမလားညကြတဲ့ခါကျလို့ရှင်ကိုရခဲ့တဲ့ဒီစီလေးအနေနဲ့သာသာရန်လူငါးပါးများဝင်ပြီမလားအင်းဒီစီလေးတော့သာရတဲ့ခါကျလို့ရှင်ရှင်းနေရင်မို့ပြုဖို့ရှင်ဒီလိုဆိုမိလဆိုင်ကဲသားပဲဆိုတာနဲ့ရခဲ့မရခဲ့ချီဟာဒကာလိကလိုက်တဲ့ပုဂ္ဂိုလ်များဥပါအောင်ဘုဒ္ဓကမရဘူးများတော့တော့ပူပန်ခြင်းကိုအဲဒါဖြင့်တရားဓမ္မကိုဘာရှင်းထားကြမယ်ဘယ်ပါဠိတော်ကဟောတော့မသိရင်သ
တိပ္ပံပါဠိတော်ကဟောတယ်ဘယ်ပါဠိတော်ကတိပ္ပံပါဠိတော်ကဟောလိုက်ကြမှာကိစ္ဆံတော်ဟာကိစ္ဆာမိတိပဇာမံပဇာနာတိကိစ္ဆံတော်ဟာသွားခြင်းနဲ့စိတ်လေးပေါ်လာမှုကကိစ္ဆာမိတိသွားခြင်းနဲ့စိတ်ပေါ်လာ၏သူရဲ့ဝါသောတဲ့စိတ်ပေါ်လာ၏ပဇာနာတိသိအောင်လုပ်အောင်လဲဆိုပဇာနာတိဆိုတာစာလို့ဆိုရင်သစ္စာပန်ကာလသစ္စာပန်ကာလဖြစ်ပြီကတော့သူရှိသားမှာကွာသူသစ္စာပန်ကာလမှာသူရှိသားမင်းတို့လုပ်ကျင်တဲ့ကိစ္စတွေနောက်မှလုပ်กว่าလုပ်ကျင်တဲ့ကိစ္စတွေတော့လွန်ပြီးမှလုပ်ပါဗျာဘာနဲ့ဝိရိယံပါလိတော့လည်းကာလမှာတော့ယခုသူရှိသားမှာဆိုတဲ့အဓိပ္ပာယ်ရှင်းမနေဘူးလားဘောပါကြဘုရားမင်းတို့ပါဠိကလေးရတဲ့ပုဂ္ဂိုလ်လေးရကြပါရဲ့ခါကျွေးရရနော်ရှိသားနောက်သားဆိုတာတော့မသိဗျာမသိပါဘူးအန္တရာယ်ကတော့ဖေးချင်အောင်ရွတ်မှာပဲအမှားလေးကကြိုက်တဲ့ဖြစ်ချင်းနိုင်တယ်ဘယ်တော့မှရှင်းထားတော့သားဒီဘယ်ခင်ကိုရမကိုကရှင်းထားရမယ်ဆိုတော့ဟောပြီးတော့ဆိုတော့ရှင်းနေကြဒါဖြင့်ဒကာကမတို့ဒီအခါဘယ်မှာလာပါလိမ့်မလို့ဆိုတော့ဝိဇ္ဇာလေးပြီမှာသဘောရမြင့်ဆိုတော့ရှိတယ်အဲ့ဒီသဘောရမြင့်မှာရှင်သမိတ်ကရေချိုးတယ်ရှင်သမိတ်ကြီးဆိုတာသာရေမျက်လုံးနဲ့ခုံးမှဆိုအမှန်ကြီးမျိုးပဲကောင်းတယ်သူများကြည့်လာအောင်ပဲကောင်းတဲ့ပုံကဒုတိယဖြစ်တယ်အဲ့ဒီပုံကရေချိုးပြီးကလာရေတင်းကတက်လာပြီးဒီကလာရေမိမိတက်ကတက်လာပြီးသင်္ကန်းလေးသမိုင်လေးဝတ်ပြီးကလာခန္ဓာကိုယ်ဟိုကြည့်ဒီကြည့်ရေမချောက်သေးတာနဲ့အပေါ်ကျုံသင်္ကန်းမယုံသေးပဲနဲ့နေတဲ့အချိန်မှာနတ်တယောက်ကကောင်းငယ်လာပြီးရောင်ရှင်းလင်းနေနဲ့အရှင်ဘုရားအရှင်ဘုရားရှေ့ရောက်တော့သွားလွှဲနေပါပေါ့လားဂါရိကာတွေအရင်သုံးအောင်မယ်ဇာဂါရိကာတွေရှင်ဘုရားလှုပ်လှုပ်နေပြီရှင်ဘုရားရေလေးကောင်းပါပဲလူရုပ်ကလေးကကြောက်ပါပြီနဲ့ငါ့ဘာရင်ကံမုံခံစားရင်ဒါရှိထားပါလားဘယ်နဲ့ကြောင့်ဆောက်ခံစားပြီးတော်တော်ကောင်းချင်းလှုပ်တဲ့အလုပ်ကြီးရှင်ဘုရားကလှုပ်နေရကြုံနောက်ကလုံးမှဒီတရားရင်တွေခံစားမယ်ဆိုရပါမလားအမလေးနဲ့ကကြောက်ကြကောင်းနေတယ်တွေ့ရိပ်မိဗျာအဲ့ဒီနောက်ကဒီတိုင်းလာပြီးဒီကရနေရန်နဲ့တကယ်ကြီးတဲ့ငါကာလမသိလို့ကွာအခါရိကလုံနေတယ်ဒါရိကမလိုက်ချင်ဘူးကွာဒါရိကမလိုက်ချင်တာကကြားမဟုတ်ပါဘူးကွာတဲ့ငါဒီခုနကပြောခဲ့တယ်အင်းဘယ်ချိန်ကာလသိရမလဲဆိုတယ်မသိဘယ်ဝိညာဉ်နဲ့သိရမလဲဆိုတယ်မသိအင်းဘယ်လုံးသိရမလဲဆိုတယ်မသိဘယ်ရိလာမလဲဆိုတယ်မသိမှသုံးနေတော့အဲ့ဒီကာရိကတွေမလိုက်ဖဲနဲ့အခါရိကလုံဖြစ်တဲ့ကာလောကာလကငါမသိတဲ့တွေ့တဲ့အကာလိကအလုပ်ပဲလုပ်နေတယ်ကွာတော်တော်ကောင်းတဲ့စကားနော်ကာလရင်ငါမလဲဘူးကွာအကာလိကကိုယ်ကငါလည်းဒီကာလနေတယ်ဟောတာငါဘာလဲကောင်းမှုငယ်တုန်းကြီးတုန်းပြေတုန်းခံစားတော့ဗျာဒီကာလမလွန်စီနဲ့ပြောကာလောသံသနာရိတိတဲ့ကာလဟိဖုံးတော့နေတဲ့သဘောတွေကိုကွာတဲ့ငါကအကုန်မသိတော့ဘူးအကာလိကပဲလိုက်ကြပဲစိတ်ချရတယ်ဆိုပြီးဒီကလာငါအကာလိကပဲလိုက်ပါတယ်ဘယ်ဓမ္မတွေဖြေဘလောက်ကောင်းကောင်းပါဘူးကာလိကသူမလိုက်တော့ဘူးတဲ့နော်ဘာလိုက်ကြလဲအကာလိကကာလိကလိုက်နေလို့ရှိရင်ကွာတဲ့ဘယ်ကာလသိမယ်ဆိုလည်းမသိဘယ်ကလေးလာမယ်ဆိုလည်းမသိငါချုံကြီးချုံမှာပေါ့ဒါကြောင့်ကာလိကချောင်းပြီးအကာလိကငါဆောင်းနေတယ်ကွာရှင်သမိတ်တွေကမဟုတ်ဘူးလားတော်တော်ဘုဒ္ဓံလေဆိုတာတော့ရိပ်မိကြအဲ့ဒါနဲ့ဘယ်ကရမလို့ပြီးတော့ရှင်သမိတ်တွေကဆက်ဟောတယ်အတင်နာတဲ့ကာလိကကိုလိုက်စားလို့ဆရာကများစွာသောဒုက္ခများစွာသောပူပန်ခြင်းရတယ်ကွာတဲ့အကာလိကလိုက်စားမှဆိုရင်များစွာသောဒုက္ခချုပ်ငြိမ်းလေများစွာသောပြန်မှန်းခြင်းတို့မှသိနိုင်ပါတယ်ကွာရှင်ဗျာဒါဖြင့်ကာလိကလိုက်စားတဲ့ပုဂ္ဂိုလ်များငါးပါးရံကံကိုရှေ့စားလိုက်စားတဲ့ပုဂ္ဂိုလ်များများစွာသောဒုက္ခများစွာသောပူပန်ခြင်းနဲ့တွေ့ရမယ်ဆိုတဲ့ဥစ္စာတတိတော်အကျယ်အတွင်းရှင်းပေးပါဦးခင်ဗျာနာမရင်းရဘူးကငါကငယ်လေးရှိနေတယ်ဟောသဘောတရားအကြောင်းမှာဝိဒာရီသဘောတရားအကြောင်းမှာဖရာရှိတယ်ကွာအဲ့ဒီဖရာကွာမေးကွာဖရာနဲ့နေတရားဟောလိမ့်မယ်အရှင်ဘုရားဒီတော့ပဲသွားရင်တတိတော်ကတော့ကြိုးကြီးတဲ့နတ်တရားရှေ့ရောက်နေတာပဲတတိတော်ကိုယ်တိုင်လည်းပဲမေးရလိမ့်မယ်တတိတော်ကတော့ကြိုးကြီးတဲ့နတ်တရားတတ္တိပြမရီကရှေ့ပိုင်းပုံနေတဲ့အချိန်မှာတတိတော်ကလူတော်တော်လူငယ်လောက်အောင်ပဲဆိုတာမဖြစ်နိုင်ဘူးအဲ့ဒါအရှင်ဘုရားကလျှောက်ပေးပါတတိယအဲ့ဒီတရားကိုလာခဲ့ပါမယ်ညနေကျတော့ဆုံးအောင်ပေါ့ဗျာ
အဲ့ဒီရင်သမိတ်တိတိကလည်းဆိုလို့ရှိရင်ဘယ်ကိန်းလဲညနေကျတော့ဘုရားသဘောတရားကြောင့်တရားသွားပြီနာတဲ့ချိန်မှာနတ်ကလည်းရှင်ပြားလျှောက်ပါတော့ဘုရားတပည့်တော်လည်းရောက်ပါပြီလို့လာပြောတယ်အဲ့ဒီတော့မှနတ်ပြောတဲ့ကြောင့်လည်းလျှောက်ပြောတော့မှဘုရားခင်ကိုရမေကြီးကသေးသေးချာချာဟောကြတယ်တဲ့ကာလိကလိုက်စားတဲ့ပုဂ္ဂိုလ်များစွာသောဒုက္ခရောက်ပုံဟာလေဆိုင်ပုံနဲ့အရှိမကွဲတာပဲပါတယ်လားဆိုင်ပုံနဲ့အရှိမကွဲလို့တဲ့တရားဓမ္မတို့ပါတယ်လားဆိုင်ပုံနဲ့အရှိမကွဲလို့လို့သေချာမှိုက်တယ်ဆိုင်တော့ကလူရဲ့ယောက်ျားရဲ့မိန်းမရဲ့လည်းဆိုင်ပုံမရှိဘူးလားရှိပါဘူးအဲတကယ်ရှိတာကတော့ရင်ယုံ nant ဖြစ်ပြရှိတယ်ဆိုင်ပုံကယောက်ျားမိန်းမတကယ်ရှိတာကအဲဆိုင်ဖို့ကိုယ်သာလည်းလမ်းဆုံးပြီးတခါလားအရှိလမ်းမဆုံးတဲ့အတွက်ဘဝဒုက္ခဘဝပါရကဖြစ်ရတယ်ကွာရိပ်ရတာဆိုင်ဖို့တင်လမ်းဆုံးနေတဲ့အတွက်ယောက်ျားဖြစ်ရင်ကဲလမ်းဆုံးကိုလည်းနည်းနည်းရှင်းပြခင်ဗျားတို့ပေါ်ပါလိမ့်မယ်နော်ဒီကကျွဲတို့လူရဲ့ဖြစ်လာတဲ့အချိန်ကလာကမတိုင်ခင်ကလာကရဲ့ဖြစ်ခြင်းကယောက်ျားရှိသလုံးရှိမှတော်မယ်။ယောက်ျားရှိမိန်းမရှိမှတော်မယ်ဆိုတော့ဘာလန်းဆုံးအရှိဆုံးတာလားဆိုင်ဖို့လန်းဆုံးတာ။ဟာတခါကျသွားပြီ။ရုပ်နာမှာရှိတယ်၊မိစ္ဆာရုပ်ကနာကြတာရှိတယ်ဆိုတာလေးကိုသိလိုက်လို့ရှိရင်ဖြင့်တရားဓမ္မတို့အိမ်အောင်တည်အောင်ဖြစ်ကြပါ။သာသမီမူဖွားဖြစ်ကြပါ။ဒီသူသွားအောင်ကိုယုံပါမယ်ဆိုတဲ့ဂရိခံဖြစ်ပါ။သူတော်ကောင်ကိုယုံမှမယ်ဆိုတဲ့ဂရိကလည်းတရားအစ်တို့အစိုးရခံတာနော်တရားကျော်သူတော်ကောင်ကိုယုံမှမယ်ဆိုတဲ့ဂရိကပြေရင်လည်းပါဘူးတော့ကိုယ်ကိုလုံးရတာမြင်းမိလားအဲသိုးရမဖြစ်ပါဘူးကောင်းမှန်ဖြစ်ပါဘူးဟုတ်လားဓမ္မစရာသူစရာသူဒီဝင်ကြီးသေးသေးတောင်ခံမှမယ်ဆိုတဲ့အိမ်တော်ကြီးမှပြောရေးဆိုခွင့်ရှိကြတယ်ဒါဒီဝင်ကမတင်မကျန်ခံမှမယ်ဆိုတဲ့ဥစ္စာတရားဓမ္မတွေကဆိုင်ဖို့လမ်းဆုံးလို့လားအရှိလမ်းဆုံးလို့လားအရှိလမ်းဆုံးပါဘူး။ဒါပြန်ခင်ဗျားတို့အခေယသင်္ကြန်သောသတ္တာသူဘုရားကဟောလိုက်တယ်။ကဗာဥကလူများတို့ကယောက်ျားရဲ့မိန်းမရဲ့သမုဒ္ဓါရဲ့ဥစ္စာကိုတကယ်ရှိတာမဟုတ်ဘဲနဲ့မင်းတို့ကတကယ်ယောက်ျားမိန်းမရှိမှတော်မယ်မိန်းမယောက်ျားရှိမှတော်မယ်ဆိုတော့မင်းတို့ကမင်းတို့ဆိုင်ဖို့ကလေးလုပ်ထားတာကိုတကယ်ရှိလို့ပြီးမင်းတို့တည်တော်ငံနဲ့မင်းတို့သင်မင်းနိုင်ငံကလိုက်ပြီတော့သဘောကျလားဘယ်နိုင်ငံလဲရတော့ဘယ်လိုလိုက်နေလို့ပါလိမ့်ဗျာဆယ်ဆိုင်ဖို့ဆိုတာကဓမ္မတို့ကဘာဥသာလူများတို့ကဟောတော့သမုတ်ထားတယ်သမုဒိသစ္စာလောက်ထားတာယောက်ျားဆိုတာဘာသစ္စာလဲသမုဒိသစ္စာမိမဆိုတာသမုဒ္ဒရာမဟုတ်လားအဲ့ဒါခဏလေးသမုဒ္ဒရာဟုတ်ရှိတာဟုတ်ပါရဲ့လားအဲ့ဒါခဏလေးယောက်ျားမိမရှိမှတော်တယ်ရှိတဲ့ရေဆဲတဲ့ကစင်းရံနဲ့ရှုပ်လို့ခင်ဗျားတို့ပြည်ရည်ကျုံလည်းပြောရပါဘူးဘလောက်ကြာရှုပ်တယ်ဆိုတာပေါ်လာအတော့ကိုသွားရတဲ့ဆိုတာရင်းကြကြအဲဒါလို့ရှိရင်ရှိမှတော်ပဲဆိုတော့ဒီအိန္ဒြေလေးဆိုတာမိမဆိုတာတယောက်တည်းမလိုမတော်ဘူးအဆောင်ရှောက်ကြီးရှိမှတော်တယ်ဒီလိုပါမလားအဲဒါပဲလမ်းဆုံးလို့ဒီကြံလေးပေါ်ပေါက်လာပါလေဒါပြန်အကဲရတင်ကြီးနောတတ်တာကွာလို့ခင်ဗျားပြောတယ်အကြေအသင်းကြီးကကဘာဥသာလူများတို့တင်စားတော်လျော်ခေါ်လုံးများခေါ်ရတယ်ခေါ်လို့ရခေါ်အောင်လို့ပြောထားတဲ့စကားယောက်ျားမိန်းမဆိုတာအဲ့ဒါကသားရဲ့သမီးရဲ့လို့ဖြစ်တာတဲ့ခေါ်ရခေါ်လို့ဆိုင်းလို့ဆွဲကြတာပဲအတ္တဇေဝငါငါသူသူလူလူနတ်နတ်သမုဟာတိပြညဝေဟုစကားနောက်ကိုဟုတ်လို့ပင်ရှင်မမရဲ့နေကြလေကုန်တော်သမုဒ္ဒရာခင်ဗျားတို့ဟာဟုတ်တယ်လိုက်တယ်ရောက်ကုန်ပြီသမုဒ္ဒရာကဟုတ်တယ်တကယ်ရောက်ကြတယ်မိမတို့ခင်လိုက်တယ်အရှိယုံနာဖြစ်ပြသိသေးရလားအဲ့ဒါသမုဒ္ဒိသစ္စာလမ်းဆုံးပြီဗမာသစ္စာသိထားမိတဲ့အတွက်အခုပဲနေကြတော့ငါမေးဖို့လိုတော့တယ်အခုတော့ဘယ်ဟာနေလဲမအားဘူးဗျအင်းရတော့မုဒ္ဒိတော့ဘုမားရံသေသာသေဖို့ဝင်ဖို့ပဲရှိရတယ်ဘယ်တော့မှမဟုတ်တော့ဘူးအားလမ်းဆုံးပြီးတော့လို့ဆိုလို့ရှိရင်ကဘာဥသာလူများတို့ကတင်စားတော်လျော်ခေါ်ရမြခေါ်ရလုပ်ထားတဲ့သမှုရိသစ္စာကိုခင်ဗျားတို့ကလမ်းဆုံးနေတဲ့တွေ့ဒါဟုတ်ထင်တဲ့တွေ့အခုတော့ဖြင့်အိမ်တော်တီမီလို့သာဘုသမီးဘုဆိုဘုမျိုးဘုဖြင့်စုံပေါ့ဗျာဘုရားကဘာကြံသေးဘာမှမကြံတော့ဘူးငါသာဘုကဘုနေဝိထံကိုပူလာတော့ပူပြီးလားပူပြီးပါလားမကြောက်ပါဘာကြောင့်ပူရတာရောပူပြီးပါလားမကြောက်ပါတော့ဘယ်သေးသွားမှာဆိုပြီးပူတဲ့ဘူးတွေရောပူပါလား
မ်းပါဗျာလို့ရှင်တယ်ဓမ္မေနနမပဲအလုပ်ရည်လေးများများမှစားပါမလားဆိုတော့လည်းပူပြီးလားပူပြီးပါအဲတော့ဝိရိယောက်များနေအောင်မှလားဆိုတော့လည်းပူပြီးလားပူပြီးပါဟာပူကြရတယ်ကပြောမယ်ဆိုရင်ပြန်ဥပအောင်ဆုံးမှာမဟုတ်ပါဘူးဘောပါလားအဲတော့တခါကျတော့ခါရီတော့ပြီးစိတ်မယ်ဆိုရင်တရားချက်ကတောင်ကပြန်မကပါဘူးဝိရိယလားပါတော့လေကလောက်တော်ဘူးဝဲကြီးတွဲပြီးနှောရပါလေမလဲမဲလို့ရှိရင်ဖြင့်ပေါ်ကြပါတော့ပါအဲမို့ဟုတ်ပြန်လိုက်တာယောက်ျားတဲ့မိန်းမတဲ့ဆိုတော့ဆိုင်းဖို့မဟုတ်လားအဲ့ဒီဆိုင်းဖို့ကတကယ်ယောက်ျားပဲတကယ်မိန်းမပဲထားကြောဟိုကဖောက်ပြန်ပြည့်စည်လေးလေကိုကငိုဝဲရှင်လေးလေကိုဝဲရှင်လေးလေဆိုးဝဲရှင်လေးလေဆိုတာကောညှင်းဖို့လိုသေးတာအဲတခါကျတော့ပေါ်ကြပါပါလမ်းဆုံးမိတာအဲဆိုင်ဘုတ်လမ်းဆုံးပြီလို့ကာရိကထုတ်လာတာတွေ့တယ်ခင်ဗျာ။သဘောကျ။ဆိုင်ဘုတ်လမ်းဆုံးပြီလို့ဒီတဲ့တရားဟောတာလွယ်ပါသတိတော်တော့ဆိုင်ဘုတ်လမ်းမဆုံးပါဘူးဆိုတော့တရားမှန်ပါဘူး။သူကအမှန်တရားကြားနေတာ။ဒီတရားကလည်းတော့ပြင်တခါလေလူမကြီးစုနေတယ်ဆိုတော့ပြင်တခါကျော်ရနေတယ်။သိကြပါလား။သိကြဘူးလား။ဆိုင်ဘုတ်လမ်းဆုံးလို့ပဲကိုယ်တွဲနဲ့ကိုယ်နှွှဲနဲ့ကိုယ်ပူပွဲတွေနဲ့တွဲနေကြတယ်ဆိုတော့ညင်းလို့လိုသေးတာ။ဒါပေမဲ့ဒီထဲမှာဆိုင်ဖို့လမ်းမဆုံးတဲ့ပုဂ္ဂိုလ်များပါသေးမပါဘူးဆိုတာသိကြလား။ဟိုအိမ်ကမပြေးသေးတဲ့ပုဂ္ဂိုလ်ကဒီမေးအမေပင်မနဲ့လုံမလဲဆိုတာအမေမပြီးပူတော့မဲ။အဖေပင်ရတဲ့လုံမလဲဆိုတဲ့ပုဂ္ဂိုလ်ကအိမ်မပြေးပါဘူး။ဆိုင်ဖို့ဟုတ်တယ်နေတာဆိုတာသူတို့လည်းတူတူပေါ့ဗျာ။ကျင်းကြလား။အဲဒါကြောင့်ပရမတ္ထသစ္စာနဲ့သမုဒိသစ္စာသမုဒိသစ္စာနဲ့ပရမတ္ထသစ္စာမကွဲပြီဆိုမှဖြင့်ဒကာရမဝိပဿနာရှုစရာအကွက်ကိုမပါလာဘူး။ပါလေ။အဲဒီဒါဖြင့်ဒကာရမတို့ဘယ်ဟာဘုဒ္ဓကဘုအပါယဆိုတာကာလิกဖြစ်ရတာဒီဆိုင်ဘုတ်လမ်းဆုံးလို့ကာလิกဖြစ်ပြီ။အရှိလမ်းဆုံးရင်အကာလิกဖြစ်ပြီ။အရှိလမ်းဆုံးရင်ဆိုင်ဘုတ်လမ်းဆုံးရင်ဘုအမှန်တန်ခွတ်တန်တဲ့တရားပါ။ဘုရားဓမ္မတွေဆိုင်ဘုတ်လမ်းဆုံးရင်ကာယကဖြစ်သောကြောင့်ဘာဒုက္ခတွေရတယ်။ဤရောသောဒုက္ခကြီးရောသောပူပန်ခြင်းရတယ်။အရှိလမ်းဆုံးလို့ရှင်အကာလိကဖြစ်ပါတယ်။ကြီးရောသောဒုက္ခကြီးရောသောပူပန်ခြင်းတို့ချုပ်ငင်းရုပ်သိမ့်ပါတယ်။ဒါကတည်းဘလို့ခုတန်။အဲ့ဒါလည်းဟောလိုက်တာဆိုတာသိကြပါလား။ဒါဖြင့်ဘုရားဓမ္မကိုရုပ်ရဲ့မကောင်းခြင်းပြင်ကနာဆိုကြလို့ပဲတခါကျပြင်ကြအောင်လို့ရ။ဆိုင်ဘုတ်လမ်းဆုံးလာတဲ့အကုန်ဖြုတ်ပြီးဒီကလာအရှိလမ်းဆုံးတဲ့အကာလိကဘက်ကိုကျွတ်လို့လိုက်ကြအောင်လို့။သဘောကျ။ဘယ်ဘက်လိုက်ရမလဲ။အရှိလမ်းဆုံးတဲ့အကာလိကအလုပ်လုပ်ကြစို့။အဲဒီတော့ခင်ဗျားတို့ကလည်းဆိုင်ဘုတ်ထဲမှာလမ်းဆုံးခဲ့လို့ဘဝဒုက္ခဘုပါရတာဆိုတဲ့မြားစွာသောဒုက္ခမြားစွာသောပူပန်ခြင်းနဲ့ကအသက်တမ်းနဲ့အပြည့်ကုန်ခဲ့ကြပြီ။ဒုက္ခတွေနဲ့ရင်းနေခဲ့ရတယ်။ဆိုင်ဘုံလမ်းဆုံးခဲ့ကြရဘူး။သဘောပါလား။အင်းအခုကြံတဲ့အချိန်ကတော့ဣဇေဝသူဝေဝယနေ့လည်းလက်ဆံလားမသိဘူးတဲ့။အကာလိကပြောင်းတော့မယ်ဆိုတော့ရက်ကကျုံနေ။အကာလိကပြောင်းတော့မယ်ဆိုတော့ဘာလို့လဲကိုနေရမှာကရှေ့သေးကြရလား။ဒါပြန်ဒကာဓမ္မတို့အကာလိကအလုပ်လုပ်ရမှာကတူတူလေးကြံတော့ဒီပါအောင်ပါတဲ့ကောင်တူတူလေးကြံတော့ရက်တူလေးကြံတဲ့ဆက်ကကာလိကလည်းမျိုးဆွဲနှုတ်ရှင်သေးလားဒကာကျွန်းနေရတဲ့သူနှုတ်မဲ့ဆိုရင်တော့ကြံမြင်သေးရလားဒကာဓမ္မတွေကဒီကြံတာနည်းနည်းလေးကနေပြီးဒီကလာဒီနေ့တော့ဘာကြောင့်ခုနေ့တော့ဘာကြောင့်လဲနှုတ်သေးတာဗျာကျန်တာလည်းယနေ့ကနေပြန်လာမသိဘူးခန္ဓာကသိနိုင်တယ်သိနိုင်တယ်သေးကနေပြီးဒီကလာဟောဒီနေ့တော့ပြင်ဘုရင်ကလည်းဟောတော့ဟောကြတယ်တရားလည်းပြောကြတယ်သုံးမှာလည်းလွန်မှာပဲအတုပ္ပုနည်းတွေလည်းပေးနေတယ်လည်းဘာမှပြောကြရမရှိပါဘူးသူကကိုယ်ကအကြောင်းမညင်လို့တာကမလို့တာလည်းဒီနေ့ပြည့်တဲ့ရှိပါသေးလေးဆိုနှုတ်သေးတာနှုတ်ဘူးလားအမလေးကျန်တာကများများလားနင်းနေတာနင်းနေတဲ့ကနှုတ်မယ်ဆိုတော့ဘလာအကျွမ်းပြန်နေတော့တယ်သိပြီလားနေနေတဲ့ကနှုတ်မယ်ဆိုရင်ဘုရားကျွေးနေနေတဲ့ကတော့မနှုတ်နေတော့ဘုံများများတဲ့ကရတာအပူတွေတင်းတာကတောက်ခဲ့တာမဟုတ်ဘူးအပူတွေကတော့ရောလိုက်ရောလိုက်ရောလိုက်နေတာတဲ့နဲ့မြတ်ဆိုရင်လွယ်ပါဘူးဒါပြန်ယနေ့ကစပြီဒကာဓမ္မတို့ယနေ့ဘာလို့ ਆ မှာတော့ဆိုလို့ချင်းချင်းအကာလိကပဲပြောင်းပါတော့မယ်ယနေ့ဘယ်ကဘာလို့ ਆ မှာပြောင်းလို့ရှိရင်အကာလိကပဲပြောင်းတဲ့အချိန်လေးကလည်းများများကြံလားနည်းနည်းကြံ
နဲ့နဲ့ပြန်တယ်ကနှုတ်လိုက်လို့ရှင်ဘလာပြောမှဆိုတဲ့အတွက်မနှုတ်တော့ပါဘူးဆိုတဲ့စိတ်နဲ့အလုံးလုံးဝါလိမ့်မယ်မနှုတ်ရင်တော်ပါမလားဘုန်းကြီးကသူ့ပဲပြန်ဆွဲနေတယ်ဆိုမလားခင်ဗျားတို့ကခင်ဗျားတို့ဘက်ကိုခင်ဗျားတို့ကဆွဲတယ်ဆိုမလားပြောချက်ပါအောင်ခင်ဗျားတို့ဘုန်းကြီးကသူ့ပဲဆွဲလို့လုံးမနေနဲ့ကျမတို့တဲဦးထဲမှာရင်ရောက်တယ်လို့မနေ့ဆွဲတော့နေတယ်ဆိုတာဘုန်းကြီးကသူ့ပဲဆွဲတယ်လို့ငါလုံးနေတော့ဘောပါလားဘုန်းကြီးကတကယ်လက်တအပြောရလဲကောင်းလို့သူ့ပဲဆွဲပြောနေတာလို့ဆိုလို့ရှိရင်ဖြင့်တော်တော်မိုက်သေးလို့ပဲမဆုံးနိုင်ပါခင်ဗျာဒါမနှုတ်တင်တဲ့တွေကနှုတ်ရပါလေဆိုတော့ဘလာကျမနိုင်မယ်ဆိုတာယနေ့ရနေ့ကံတည်းတရားပေါ်တဲ့ကတင်နိုင်တဲ့လူတွေထုနေတာဒီကဲကကာရိကလုပ်ကလေးတွေကိုအမေမခန္ဓာသာယတိရှိဝရေမလဲတာရေကြီးဟုတ်လားဒီလိုကိစ္စတွေကနေတာအဲ့ဒီကာလိကလုပ်တယ်နှုတ်လိုက်မှဆိုရင်အကာလိကတွေကဘယ်ကျွန်းစရာကြံစရာမှဥပအောင်ရှိသေးရဲ့အဲ့ဒါကြောင့်တရားဓမ္မတွေကျန်တယ်ခဲကနှုတ်မယ်လို့မပြင်းရနဲ့တော့ဒါကြကြပါရမ်းကျန်တယ်ခဲကနည်းနည်းကျန်တာနှုတ်မယ်ဆိုလို့ရှိရင်ဘယ်လာပဲပြောမယ်ဆိုတဲ့အဓိပ္ပာယ်ရှင်းမြောင်ပြောထားတော့ပဲဘောပါလားဒါပြန်တရားဓမ္မတို့ကာလိကဖြုတ်ပြီးတကလားအကာလိကလုံးမသာနဲ့နေရာကြမယ်ဆိုင်းပုတ်လန်းဆုံးရင်းကြောင့်လည်းကာလိကတွေဖြစ်ခဲ့ပြီအဲ့ဒီကာလိကတွေကြောင့်လည်းယခုလူချင်းမတူသူချင်းမမျှကိုခင်ဗျားတို့အိုချင်းမျိုးပဲနဲ့အိုနာချင်းမျိုးပဲနဲ့နာသေးချင်းမျိုးပဲနဲ့သေရမလို့ဖြစ်နေတာခန္ဓာကိုယ်တွေကဒါဆိုင်းပုတ်လန်းဆုံးပြီးကာလိကတွေဖြုတ်လာတာနဲ့သဘောကျလားဆိုင်းပုတ်လန်းဆုံးပြီးအခုတော့လုပ်ပြီးသေးရလားအဲ့ဒါဘာဘာလမ်းဆုံးပြီလို့ပါလဲကောင်းလို့လဲကောင်းပြီတော့ဘယ်ဟာလိုက်တော့ကာရိကလိုက်တော့ဘာနဲ့တွေ့ရတော့ဒုက္ခဒုက္ခကကြီးရောတော့ဒုက္ခဒုက္ခကလည်းတွေ့ရတယ်ကိုယ်ကနေကကြသေးကြတာဘယ်လိုက်ကြဆန်းဖို့လမ်းမဆုံးတော့ပါဘူးအရှိပဲလမ်းဆုံးပါတော့မယ်အရှိဆိုတာဘုံကဖြစ်ပြဲအရှိဆိုတာဘာပါလဲဘုံကဖြစ်ပြဲဆိုတာသိကြလားလမ်းဆုံးပြီးတကားလားလို့လို့ရှိရင်ဖြင့်အကာလိကဖြစ်တယ်ဗျာအကာလိကဖြစ်ခဲ့တော့ဘုဒုက္ခဘုပါယာသတွေကချုပ်ငင်းရုပ်သိမ်းနေမယ်ဆိုတာမသိကြဘူးလားဒုက္ခချုပ်ငင်းနေနိဗ္ဗာန်မဟုတ်လားအပူပင်တွေချုပ်ငင်းရောအတောကံဝိရဇံခေမန်လို့ဆိုကြတာဗျာအတောကံဆိုရင်မရှိရတဲ့နိဗ္ဗာန်ပဲလို့မဆိုဘူးလားဒုက္ခသိနိဗ္ဗာန်ဆိုတာရောအဲ့ဒါဆိုကြတာဖြစ်သောကြောင့်ဩနဲတဲ့ချိန်လေးကတို့ဒီကားလို့ရှင်ပြန်မရရယူဖို့ရနှုတ်เสียချင်းမရှိတော့ဘူးဆိုပြီးဒီကားလားဒကာကျွေးအလုံးလုံးပါလိမ့်မရအလုံးလုံးမှဆိုတော့ဒကာဓမ္မတွေမှာဘာရှိတယ်လဲခန္ဓာငါးပါးဖြစ်ပြတရားဘာရှိကြလဲဒါရှိလိုက်လိုက်ပြီအရှိလိုက်လိုက်ဒီကားဓမ္မတော့သမုဒိသစ္စာလိုက်ကြလားပရမတ္ထသစ္စာလိုက်ကြလားဘယ်နဲ့သမုဒိသစ္စာကိုသမုဒိသစ္စာရဲ့လို့အောက်တင်ပြီးလိုက်မိလို့ခဏငါတော်ဒုက္ခရောက်ခဲ့။ဘုရားအရှိလိုက်တာတော့မယ်ဆိုတော့လူတိုင်းယောက်ျားဆိုတာကပြောတာရှိတယ်ကြည့်လိုက်တော့ခန္ဓာ၅ပါးမိန်းမဆိုတာလည်းပြောတာရှိတယ်ကြည့်လိုက်တော့ခန္ဓာ၅ပါးရှိတယ်ဆိုတော့ယောက်ျားဆိုတာလည်းပြောတာရှိတယ်ချဲ့တော့ယုံနာမယ်မိန်းမဆိုတာလည်းပြောတာရှိတယ်ချဲ့လိုက်တော့ယုံနာမယ်ရှိတယ်ဆိုတာသိကြလားဒါရင်ဒါရင်ဒီယုံနာဆိုတာကဒီဟောတာရှိတာပါဒကာဓမ္မတို့သင်္ခုတ်ဒေသကျဲတော့ယုတ်ကြည့်ရလို့ဖြစ်ပြဲနာကျဲပြန်အားတော်ပြန်ယုံနာကပြောပဲသင်္ခုတ်ဖြစ်ပြဲပဲရှိမှာပဲသဘောကျလားဘာရှိရမှာဒါဖြင့်ဒကာဓမ္မတို့ဖြစ်ပြဲကိုခင်ဗျားတို့ဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ကဝေဒနာကိုမရှိဘဲနဲ့ဖြစ်ပြဲမိအောင်ဟမ်စိတ်ကြိုက်တဲ့ပုဂ္ဂိုလ်ကစိတ်မရှိဘဲနဲ့ဘာလဲဖြစ်ပြဲမိအောင်ဟမ်းလိုက်တော့ဖြစ်ပြဲဆိုတော့ရှုတာကမဲဆိုတော့မလာဘူးလားအကယ်၍ဤဥစ္စာဖြစ်ပြဲတာမရှုတော့ပါဘူးဆိုလို့ရှိရင်ဝေဒနာဖြစ်ဆရာတဏှာဖြစ်ဆရာဥပါဒနာဥပါဒနာဖြစ်ဆရာကမ္မဘောဟုတ်လားဇာတိဆရာမနောသောကပရိဝေဒုက္ခသောကဥပါယကဆိုတဲ့ဘုဒုက္ခဘုအပါယဆိုင်မလဲဘူးလားအဲဒီမှာတခါတော့ဖြစ်ပြဲနေဟောဒီရာကမခဲဝင်ခါခါကြတော့ဟိုဒီဘက်ကဒုက္ခများစွာသောဒုက္ခများစွာသောဥပါယကတွေတခါတက်လာသေးရဲ့ဒါကဒီမဟာရာကာလိကလားအကာလိကလားဟောကောင်းနေကျူပေးဆိုင်တယ်ဒကာဓမ္မတို့သဘောကျလားဒကာလေးကဒီကဖြစ်ပြဆိုတော့ဒီကမဲ့ဆိုတော့ဒီကသနာဥပါဒံကံတော့ကပရိဒီဝဒုက္ခဒေါမနကတွေဘယ်နဲ့နေကြ
ချုပ်သွားတော့ဆိုတော့မသိကြဘူးလားဒါဖြင့်ဘုရားကမှဟိုဘယ်နဲ့လောက်ကြာမှာတော့လို့မေးလိုက်ခြင်းဖြင့်ကာလိကလိုက်ရင်သံဃာရှိပြီအကာလိကလိုက်ရင်သံဃာပြတ်ပြီဆိုတာသိကြလားအကာလိကလိုက်ရင်ဒါဖြင့်ဘုရားကမှတွေကိုနေ့တိုင်းခန္ဓာငါးပါးဆိုတာလဲအဲပရမတ္ထသစ္စာပဲထားပါတော့ယုံနာဆိုတာလဲဖြစ်ပြဆိုတာလဲပရမတ္ထသစ္စာလဲဒုက္ခသစ္စာကိုဗျာအဲဖြစ်ပြဆိုတာလဲဒုက္ခသစ္စာပဲလို့သိရသဖြင့်တော့ဘယ်ဟာမှသူဖြစ်ပြီးပြကြတယ်ဝိပရိနာမလက္ခဏာဒုက္ခသစ္စာဒုက္ခမေဝဥပိ္ပဒမနာဥပိ္ပဒိဒုက္ခနေဥစ္စာမနာနေဥစ္စာတာယုတ်ပါလိတော့အဲ့ဒါတွေသိနေတော့ဒုက္ခဖြစ်ဒုက္ခပြတာပဲရှိတယ်လို့ခင်ဗျားတို့ရှုနေလို့ရှိရင်ခြေတိုင်းကဒုက္ခဖြစ်ဒုက္ခပြက်တာဒုက္ခဖြစ်ဒုက္ခပြက်တာသိတာကဘာသက်စွာအဲဒီဥက္ကဋ္ဌိဒုက္ခဒေါမနစတွေချုပ်တာကဒကာဓမ္မတွေသိတဲ့တိုင်တဏှာဥပါဒံကံချုပ်လို့ဒုက္ခဒေါမနစတွေမချုပ်ဘူးလားဒါကာလိကလားအကာလိကဒါအရှိလိုက်လို့လားသမှုတိလိုက်တာလားအရှိလိုက်တာလားအရှိလိုက်တော့အကာလိကဖြစ်အကာလိကဖြစ်လို့ဤကဒုက္ခတွေဒေါမနစတွေလာသေးရဲ့ဩဒါဖြင့်ဒကာဓမ္မတို့အရှိလိုက်ပြီလို့ရှင်းပြန်ခေါင်းကပြောတဲ့နတ်နတ်ကိုဖះရဟောလိုက်တမင်ကွာတဲ့သူများပြောထားတဲ့ဆိုင်းဘုတ်ကိုမလိုက်ဖဲနဲ့အရှိကိုလိုက်ပြီးဒီကလာငါပြောတဲ့ဥစ္စာလုံးမယ်ဆိုရင်ဖြင့်အကာလိကအဖြစ်ဖြစ်ပါတယ်လို့သေသေးချာချာဟောတော့နတ်ကလည်းညံထပ်ပြီးသားဖြစ်နေတာတကားသိဒီရင်ကဟောတဲ့အချိန်ကဲအရှိကိုသမှုရိမလိုက်ခဲနဲ့အရှိကိုလိုက်ပါတော့မယ်ပရမတ္ထအစ်စ်ကိုလိုက်ပါတော့မယ်ဆိုပြီးရှုလိုက်တော့ဖြစ်ပြမြင်တယ်ဆိုတဲ့အဓိပ္ပာယ်မရဘူးအဲတကောင်ဖြစ်ပြမုန်းတယ်ဆိုတဲ့ဉာဏ်လေးရောတကောင်ဖြစ်ပြဆုံးအောင်ရှုတဲ့ဉာဏ်လေးရောအဲဒီမှာလေအာရမတို့သမှုရိကာလိကကိုကလိုက်စားပါလို့တိုက်တွန်းတဲ့နတ်တောင်အကာလိကလိုက်စားလိုက်တာသောတာပန်ကြီးငါကသူကမသိခင်တုန်းကတော့ကာလိကလိုက်စားပါရှင်ပြငယ်လေးရှိသေးတာပဲရှင်မိတ်ကြီးသူပြောနေတာပါအကလေးကဆိုတော့ကြီးမလိုက်စားရတယ်ပြောနေ။အဲ့ဒါဒကာဓမ္မတွေခင်ဗျားတို့လည်းအခုငယ်တဲ့ပုဂ္ဂိုလ်တွေလည်းပါကြ၊ကြီးတဲ့ပုဂ္ဂိုလ်တွေလည်းပါကြတော့ကာလိကလိုက်စားမနေပါနဲ့အကလေးကလိုက်စားပါဆိုတာဒီတရားပေါ်မှာတိုက်တွန်းတယ်။ဒါတိုက်တွန်းပါလေ။အကလေးကလိုက်စားခြင်းတော့လွယ်နော်။ပရမတ္ထသစ္စာတွေ့အောင်ရှာ။ကြာပြီးကလာဖြစ်ဖြစ်ရှု။ရှုလို့ရှင်အကလေးကမလာဘူးလား။သနာမာရတိရေကုန်မချုပ်ဘူးလားအဲချုပ်လို့ချင်းဒုက္ခသောတာသာတွေချုပ်ရဖြစ်တဲ့နိဗ္ဗာန်ကြီးကောင်ပေါ်ဘူးလားဒါပြန်သစ္စာပေါ်ပါဖြစ်ရကပါကိစ္စရှုရကသိရကဘုံများသောဒုက္ခများသောဥပါယသာတွေချုပ်တာကဟောအဲ့ဒီလိုသိသွားတဲ့တွေ့တဲ့ခွင့်ကကောင်းငင်ကရောင်ခြင်းလာတဲ့နာဒကာကျေသစ္စာသိလို့ဘောဓဘာန်သိတယ်ဒုက္ခချုပ်သွားတာကိုဒကာဓမ္မတွေကဘောပါကြ။ဒါကြောင့်ယနေ့တရားမှနေကုန်ချုပ်ပါတော့မယ်။ကာလိကနဲ့အကာလိကဖယ်ရလိုက်ရမယ်။ဒါကြောင့်ဘယ်နေရာမှာဆိုသူဘုရုကိုရှေ့ထားရမယ်။အေးဒါကြောင့်ဘယ်စိတ်လာလာလာတဲ့စိတ်ကလေးစားခြင်းနဲ့စိတ်ကလေးလာရင်စားခြင်းနဲ့ရှုပြီးမှစားပါ။အိတ်ခြင်းနဲ့စိတ်ကလေးလာရင်အိတ်ခြင်းနဲ့ရှုပြီးမှအိတ်ပါ။ဘောခြင်းနဲ့စိတ်ကလေးလာရင်အာကာလိကရှေ့ထားလိုက်တဲ့ခါကျတော့လည်းပြီးတာပဲကောမကောနဲ့လို့ဆိုကြတော့ကောနဲ့ကောရတာလည်းလားသဘောပါရအေးဒါကြောင့်ကာလိကလိုက်စားရင်ဘုဒ္ဓကဘုရုအာဘယသတိဆရာအပေလေးပါးကြတယ်ပြောတာအာကာလိကလိုက်စားလို့ချင်းသောတာပန်ဒီကောကြောင့်အပေလေးပါးကမိတယ်လို့ပြောတာကာလိကဘယ်ရောက်လာတော့ဆိုသမုဒိသစ္စာမှမသိလို့လာတာအာကာလိကဘယ်ရောက်လာသမုဒိသစ္စာမှသိအရှိကိုပရမတ္ထသစ္စာမှန်သိတဲ့အတွက်အခါရိကလာပါတယ်။အခါရိကလာတော့ကြောင့်ဘုဒ္ဓကဘုအပါယကတွေကုန်ချုပ်ပါတယ်။ရှင်းပြလား။ကဲလောက်တော့လောက်တတ်ပါလား။ခန္ဓာငါးပါးချုံလိုက်တော့ဘာဖြစ်တုံး။ယုံနာယုံနဲ့ငါချုံလိုက်တော့ဘာကျမ်းလဲ။အဲဖြစ်တဲ့ဘာသစ္စာလဲ။အဲဒီဒုက္ခသစ္စာတစ်လုံးကိုရှုနေလို့ရှိရင်ပြီးတာပဲ။အဲဒီနေ့ပြီးရင်တော့ကြပါလား။